အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိတ်တင်ဆိုရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ပင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးတွေအားလုံးမင်္ဂလာပါနော်တနင်္ဂနွေသားသမီးတွေအတွက်တပတ်စာကာလမှာတွေ့ကြရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်နော်ဟဲ့ပရမဟောဇောတနင်္ဂနွေသားသမီးတွေအတွက်ဆုံးဖို့နေတဲ့တေရနမိတ်ခါကြတော့ဒုတ်ပယင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီကာလမှာတနင်္ဂနွေသားသမီးတွေဟာအလုံးမှာယာတုတိုးတာတို့၊လာတာတိုးခြင်း၊နေရာကောင်းရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အခြေခဲ့တွေရဲ့အကူအညီဖိမှခြင်းကိုရရှိတတ်တဲ့အချိန်ကာလဖြစ်တယ်။လုပ်ငန်းတွေစတင်ရတာတွေ၊အလုပ်တွေစတင်ရတာတွေကြုံတွေ့ရတတ်တဲ့ကိုယ့်ရဲ့စိတ်ကူးတွေ၊အကြံစီတွေ၊အကြံဉာဏ်တွေကိုကောင်းကောင်းမွန်မွန်အကောင့်ထဲပေါ်နိုင်မယ့်အချိန်ကာလမျိုးလည်းဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေဟာဒီကာလမှာကိုကြီးဝဲထားတဲ့အတိုင်းကိုကြီးမှတ်ထားတဲ့အတိုင်းလုပ်ငန်းသစ်တွေအလုပ်သစ်တွေကြိုးစားအားထုတ်ပြီးတော့ဆောင်ရွက်တဲ့အချိန်ကာလဖြစ်ပါတယ်။အလုပ်မှာယာတုတိုးဖို့လစာတိုးဖို့နေရာကောင်းရဖို့ကုမ္ပဏီလုပ်ငန်းတွေမှာယာတုတိုးလစာတိုးနေရာကောင်းရဖို့အတွက်ကြိုးစားအားထုတ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီကာလမှာလွယ်လွယ်ကူကူနဲ့ကိုကြီးဝဲထားတဲ့အတိုင်းကြီးမှတ်ထားတဲ့အတိုင်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဆွေမျိုးသားချင်းနဲ့အတိုက်ခံကြီးကြီးမားမားဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတာတို့အငင်းကုန်ဖြစ်ရတာတွေကြုံတွေ့ရတတ်တယ်။လူမှုရေးနဲ့ပတ်သက်ရင်တော့သူတစ်ပါးရဲ့ကိစ္စကကိုယ့်ကိစ္စဖြစ်တယ်ပေါ့နော်သူတစ်ပါးကိုလိုက်ပြီးတော့ပတ်စံချီတာတွေငှားတာတွေအာမခံတာတွေလုပ်ပင်းနေမမျှော်လင့်မနဲ့ကိုယ်ပါရောပြီးတော့အဲ့ဒီအရှုပ်ထုပ်တွေထဲမှာပါသွားတတ်တယ်ဝင်းတော့ဝင်ဖို့တွေကိုယ်ကလာပြီးတော့ထမ်းရတာမျိုးတွေဖြစ်တတ်တယ်အဲ့တော့သူများပြဿနာကိုယ့်ပြဿနာဖြစ်တတ်တယ်သူများဖြည့်ဆင်းရမယ့်ကိစ္စကကိုယ်ဖြည့်ဆင်းရမယ့်ပြဿနာမျိုးဖြစ်တတ်ပါတယ်တနည်းတွေသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ကျယ်ပွင့်နမိတ်ကြတာပေါ့နော်ကျယ်ပွင့်နမိတ်ကတည်းကကြတော့ငွေချင်းနဲ့ပတ်သက်ရင်ကံတရာကောင်းခြင်းစိတ်ချမ်းသာရခြင်းငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေအဆောင်မကောင်းတွေလွယ်လွယ်ကူကူရရှိခြင်းတွေကြုံရတတ်ကိုယ်ငွေကူညီပေးမဲ့လူတွေပေါ်ပေါက်တတ်တယ်။ရစရာကြီးတဲ့ငွေတွေမမျှော်လင့်မနဲ့ရသွားတာမျိုးတွေဖြစ်တတ်တယ်။ပေးစရာကြီးတဲ့ငွေတွေလည်းလွယ်လင့်ကူပေးနိုင်တဲ့ကံတရာမျိုးတွေကြုံရတတ်ပါတယ်။နောက်ကျမကြီးနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေဟာနည်းနည်းသတိထားရမယ်ပေါ့နော်။အဲ့ဒါဘာလဲဆိုတော့ယောဂတရားသေတရားဖြစ်တတ်တယ်ပေါ့။ကိုယ်မှဖြစ်တဲ့ယောဂနဲ့ကိုယ်ကုသနေတဲ့ယောဂနဲ့ဟာတလွဲစီဖြစ်နေတတ်တယ်။ဒါကြောင့်မလို့ဆေးရုံဆေးကံပြောင်းလဲပြီးတော့ကုပါဆရာမဆရာမအပြောင်းလဲလုပ်ပြီးတော့ကုသတင်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ပြင်တိုင်းနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့စောင့်ပြချက်တွေကိုခိုင်ခိုင်မာမာချမှတ်ရတတ်မတင်မကြဖြစ်နေတဲ့တွေးဟာဖြစ်နေတဲ့လမ်းလုံလမ်းကွာဖြစ်နေတဲ့ပြင်သာရေးနဲ့ပတ်သက်တဲ့စောင့်ပြချက်တွေကိုဒီကာလမှာခိုင်ခိုင်မာမာချမှတ်နိုင်တဲ့အချိန်ကာလဖြစ်မှာပေါ့နော်။ကိုကဒီတင်းနဲ့တည့်ရင်ကောင်းမလားဟိုတင်းနဲ့တည့်ရင်ကောင်းမလားစိတ်ထဲမှာအလိုမတင်မကြဖြစ်နေတာပေါ့နော်။အဲ့ဒီကိစ္စကိုကမှန်မှန်ကန်ကန်စောင့်ပြနိုင်တဲ့အချိန်ကာလမျိုးတွေကြုံမယ်ပေါ့။အဲ့တော့တနင်္ဂနွေသားသမီးတွေရဲ့မြေတားရေးနဲ့ပတ်သက်တဲ့အခြေရရင်တော်ရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့သူကဒုခုနှစ်ချောင်းဆိုတဲ့နမိတ်ဖြစ်ပါတယ်။ဒုခုနှစ်ချောင်းဆိုတာကိုနဲ့ကိုချစ်သူနဲ့ကတော့အဆင်ပြေတယ်။ကိုနဲ့ကိုရင်အောင်ပဲနဲ့ကအဆင်ပြေတယ်။ဒါပေမဲ့မမျှော်လင့်မနဲ့ပတ်ဝန်းကျင်ကအနှောက်အယှက်တွေကြုံရတတ်တယ်ပတ်ဝန်းကျင်ကတွေးထိုးတာမျိုးတွေကြုံရတတ်တယ်ပေါ့နော်ကိုနဲ့ကိုစစ်တူနဲ့အဆင်မပြေအောင်ကိုနဲ့ကိုအိမ်အောင်ပဲနဲ့အဆင်မပြေအောင်နော်ဘေးပတ်ဝန်းကျင်ဆိုတဲ့အထက်မှာအဲဆွေမျိုးနှိမ့်သက်တွေလည်းပါလာပေါ့ဒါမှမဟုတ်သူ့ရဲ့မိဆွေပေါင်းတဲ့တကယ်ချင်းသူ့ရဲ့ကိုယ့်ရဲ့မိဆွေပေါင်းတဲ့တကယ်ချင်းတွေရဲ့စကားတွေကိုတွေးထိုးမှုတွေပေါ့နော်အဲ့ဒီစကားတွေကိုအကြောင်းပြုပြီးတော့လင်မယားနှစ်ယောက်ကြားထဲမှာတမီးရားနှစ်ယောက်ကြားထဲမှာမမျှော်လင့်မနဲ့အတိုက်ခံလေးတွေပြောရတာလို့ဆိုရတာလို့ဒါမျိုးလေးတွေတော့ကြုံရတတ်တယ်အဲ့ဒါလေးတွေကိုတော့သတိထားဖို့လိုအပ်တာပေါ့နော်ဒါတနည်းနဲ့သားသမီးတွေအတွက်ခြုံငုံပြောမယ်ဆိုရင်အဓိကတော့စီးပွားရေးနဲ့ပတ်သက်တဲ့ကံစားတာရယ်ငွေကြေးနဲ့ပတ်သက်တဲ့ကံစားတာပြင်နာရေးနဲ့ပတ်သက်တဲ့ကံစားတာတွေမှာထူးထူးခြားခြားကောင်းမွန်တဲ့ကံစားတာမျိုးရှိပါတယ်။အဓိကတော့အလုပ်သစ်စီးပွားရေးအသစ်အကြံအစည်အသစ်တွေလောက်ကန်ရတတ်တယ်။အထက်လူကြီးတွေဆရာသမားတွေအကူအညီစောင့်ရှောက်မှုတွေရတတ်တယ်။ရာထူးတော်ခြင်းလာလာတိုးခြင်းနေရာကောင်းရခြင်းတွေကိုလွယ်လင့်တကူရရှိတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အယောင်ဆိုရင်အဝါရောင်နဲ့နောက်အစိမ်းရောင်နဲ့အကျိုးပေးပါတယ်။အဲ့တော့အကြောင်းတင်ခိုင်းရှိတဲ့အခါအဝါရောင်လေးတွေစိမ်းရောင်လေးတွေဝတ်ပါနော်။အော်ခေတို့တာတွေကံစားမဲ့တို့တာတွေကိုဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်9အစာ4အစုံ4အစာ5အစုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပေါင်မုံဟိုရိုတစ်ခုခုတုပ်လိုက်ပါနော်။ပေါင်မုံကိုရိုလေးတုပ်ပြီးတော့9ချက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကတ်လူပူတော်ပြီးတော့ဆူတောင်းပါ။ကိုယ်မှကြည့်တဲ့မကောင်းတဲ့ကံစားတာအညံ့အကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာစံတာရရှိသွားစီမှာဖြစ်ပါလေနော်။အဲ့တော့ဒေနာသားသမီးတွေတွေပထမဆုံးကံစားတာဆိုးမုံနမိတ်ကတော့ဟာမက်ဆိုတဲ့နမိတ်ကြပါလေ။ပုံနာပါကွန်ဆိုတဲ့နမိတ်ဖြစ်ပါလေ။အဲ့တော့ဟာမက်ကရတဲ့တူတော်စင်းကြီးတစ်ပါးရဲ့သင်္ကေတနမိတ်ပါနော်။အဲ့တော့အမှန်တရားကိုရှားပွေနေတဲ့ကန္ဓာကြီးလှည့်လည်နေတဲ့ရတဲ့တူတော်စင်းကြီးတစ်ပါးရဲ့သင်္ကေတနမိတ်ဖြစ်ပါလေ။အဲ့တော့ဒီကလာမှာတနင်္လာသားသမီးတွေဟာကိုရှားပွေနေသောအရာကိုတွေ့ရတတ်တဲ့ရရှိတတ်တဲ့အချိန်ကာလဖြစ်ပါလေ။ကိုပြင်သာရေးနဲ့ပတ်သက်ပြီးတော့အပတ်တကုတ်စူးစမ်းနေတဲ့အားထုတ်နေတဲ့အချိန်ကာလဆိုရင်ပြင်သာရေးနဲ့ပတ်သက်ပြီးတော့မှန်ကန်တဲ့လမ်းကြောင်းတွေကိုသင်တန်းတွေကိုတက်ရောက်ရတတ်တဲ့အချိန်ကာလဖြစ်တယ်။သူကမိအိမ်ကိုကင်တာတဲ့နမိတ်ဖြစ်တယ်။အဲ့တော့ပြင်သာနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စနောက်နိုင်ငံသားတိုင်းပြည်တွေမှာတွားရောက်ပြီးတော့ပြင်သာသင်ကြားဖို့စူးစမ်းအားထုတ်နေတဲ့ကိစ္စတွေမှာအခွင့်အရေးတွေအခွင့်အလမ်းတွေတို့ကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။နောက်တနင်္လာသားသမီးတွေအားတဲ့လမ်းပြောင်းနေရာကနေပြီးတော့လမ်းကြောင်းတွေပြန်ပေါ်လာတတ်တယ်။
ကွာစေးဝိုင်းနဲ့ပတ်သက်ပြီးတော့ဘာလို့လုံးလုံးမှမသိဘူးလမ်းပြောင်နေတာပေါ့အဲဒီကလာမှာယုတ်တရမပြောလိမ့်မယ်နဲ့အကြံကောင်းညံကောင်းရလာတို့အကူကြီးကောင်းတွေရလာတို့စသည်ဖြင့်ပေါ့နော်လမ်းကြောင်းတွေပြန်ပေါ်လာတတ်တယ်ခုမှငွေချင်းနဲ့ပတ်သက်ပြီးတော့ဒုက္ခဖြစ်နေတယ်အခက်အခဲဖြစ်နေတယ်လမ်းပြောင်နေတယ်ကနေလာသားသမီးတွေဆိုရင်လည်းပဲငွေချင်းနဲ့ပတ်သက်ပြီးတော့ကူညီပံ့ပိုးပေးမယ်လူတွေသို့မဟုတ်ငွေချင်းနဲ့ပတ်သက်ရင်ဘယ်လိုလုပ်မယ်စသည်ဖြင့်အကြံကောင်းညံကောင်းတွေပေါ်လာပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေသွားတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်နောက်ခရီးလှည့်လည်တဲ့နမိတ်ဖြစ်တဲ့အတွက်ခရီးနဲ့ပတ်သက်ပြီးတော့ကြည်ဝဲထားတဲ့ကြီးမန်းထားတဲ့ကြိုးစားထုတ်နေတဲ့တင်းနေလာသားသမီးတွေဆိုရင်အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်တတ်ပါတယ်။နောက်ဘာသာရေးနဲ့ပတ်သက်တဲ့အတိတ်ကံနဲ့ပတ်သက်တဲ့ကိစ္စတွေခရီးထွက်ဖို့အတွက်ပေါ့နော်။အတိတ်ကံခရီးထွက်ဖို့ဖျားတယ်ဖို့ခရီးထွက်ဖို့အလူလောက်ဖို့ခရီးထွက်ဖို့စသည်ဖြင့်ခရီးထွက်ဖို့အတွက်ကြိုးစားထုတ်နေတဲ့တင်းနေလာသားသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကလာမျိုးဖြစ်တတ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုံငါးချောင်းဆိုတဲ့နမိတ်ကြတာပေါ့နော်။ဒုံငါးချောင်းနမိတ်ကကြတော့အချင်းချင်းပူးပေါင်းဆောင်ရွက်တဲ့နမိတ်ဖြစ်တယ်။အဲ့တော့မိသားစုတွေဆွေမျိုးသားချင်းတွေနဲ့အချင်းချင်းပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုတွေရကြတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ကျယ်ပွင့်သုံးပွင့်ဆိုတာကပြေးထိုးတဲ့နမိတ်ပေါ့နော်။အဲ့တော့လူမှုရေးအကူအညီတွေရတာတို့နော်လူမှုရေးမှာကိုယ့်အတွက်ဘဝတသက်တာလုံးအတွက်စိတ်ချရတယ်၊ယုံကြည်ရတယ်၊မိတ်ဆွေပေါင်းတဲ့ငွေချင်းတွေတိုးပေါ်တာမျိုးတွေကြုံရမယ်။ငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှာကြတော့ကျယ်ပွင့်ခုနှစ်ပွင့်ဆိုတဲ့နမိတ်ကြတယ်။ကျယ်ပွင့်တွေကိုကိုယ်တိုင်ထွင်းထူနေတဲ့နမိတ်ကြတာပေါ့နော်။အဲ့တော့ငွေချင်းနဲ့ပတ်သက်ရင်ကိုစိုးစားရင်စိုးစားသလောက်အရာထင်တတ်တဲ့အချိန်ကာလဖြစ်တယ်။အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။အဆင်ပြေမှုတွေဖြစ်တတ်တဲ့အချိန်ကာလဖြစ်တယ်။ကိုကာလကြာချင်းနှံ့ညုံနေတဲ့ငွေချင်းတွေရုပ်တရည်မမျှော်လင့်မဲနဲ့ပြန်ပေါ်လာတတ်တဲ့အချိန်ကာလမျိုးတွေလည်းဖြစ်တတ်ပါတယ်။ကျမရနေပတ်တဲ့ရင်တော့စိတ်နဲ့ပတ်သက်ပြီးတော့ကိုကစိုးရိမ်နေတာပေါ့နော်တကယ်တကယ်ကြတော့ကျမရအရင်စိုးစိုးရွားရွားကြီးမညံဒါပေမဲ့ကိုကစိတ်ထဲမှာငါကျမရညံမလားမသိဘူးစိုးရိမ်နေတာပေါ့စိုးရိမ်မှုကြောင့်စိတ်မောလူမောဖြစ်ရတတ်တယ်တကယ်တကယ်ကြတော့ကျမရကောင်းပါနောက်ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စတင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကိုကနိုင်တလောက်မကြိုးစားဘဲနဲ့မနိုင်ဝင်ထမ်းပြီးတော့ပြင်နာရေးကိစ္စအတွက်နှောင့်နှေးမှုတွေဖြစ်တတ်တယ်ပေါ့နော်အဲ့တော့ကိုကတင်နာနှစ်ခုတက်နေတယ်နော်စောင်းဝဲနှစ်ခုဖြစ်ဖို့ကြိုးစားနေတယ်အဲ့ဒီအတွက်ကိုမှကိုဘက်လည်းကြိုးစားရဒီဘက်လည်းကြိုးစားရစသဖြင့်ပြအနှောင့်နှေးမှုတွေကြုံရတတ်တယ်အဲ့ဒါလေးတော့သတိထားပါပေါ့နော်နောက်အခြေအနေတော့နေပတ်သက်တဲ့နမိတ်မှာကြတော့ the moon ဆိုတဲ့နမိတ်ကြတော့နော် the moon ဆိုတာလာမင်းစံတာဆိုတဲ့နမိတ်ကြတယ်လနဲ့သမီးဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့အခြေအနေတော့နေပတ်သက်ရင်တော့ကံမကောင်းလားကံကောင်းတယ်ကံမကောင်းကောင်းတယ်အဲ့တော့ငယ်ရွယ်သူတွေအခြေအနေတော့နေပတ်သက်ပြီးတော့စမ်းပွင့်တဲ့အတွက်စိတ်ညစ်ရတတ်တယ်အိမ်တော်တွေအိမ်တော်ရှိရှိနဲ့စမ်းပွင့်တတ်တဲ့အတွက်စိတ်ညစ်ရတတ်တယ်ပေါ့နော်အဲ့တော့အိမ်တော်ရဲ့အနှောက်အယှက်ပေါ်တတ်တယ်အခြေအနေနဲ့ပတ်သက်ပြီးတော့အနှောက်အယှက်ပေါ်တတ်တယ်အဲ့တော့အိမ်တော်ရဲ့အနှောက်အယှက်ကလေးတွေအခြေအနေအနှောက်အယှက်ကလေးတွေကိုတော့တော်တော်လေးသတိထားပါအိမ်တော်ရဲ့အခြေမကောင်းလားကောင်းတယ်ဒါပေမဲ့အနှောက်အယှက်ပေါ်တတ်ပါတယ်အဲ့တော့ဒီကလာမှာတရင်လာသားသမီးတွေအတွက်ကန်စားတာဒီကင်မရာမှာအကောင်းများတဲ့အချိန်ကာလလို့ပြောရမှာဖြစ်ပါတယ်။ပြင်သားရဲ့ကိစ္စတွေတော့နည်းနည်းသတိထားဖို့လိုအပ်ပါတယ်။အဲ့တော့တရင်လာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အနီရောင်ကောင်းပါတယ်နော်။အနီရောင်ကောင်းတယ်ဒီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တရင်လာသားသမီးတွေဆိုရင်တက်စားကဲစုံတက်ပူးနေတဲ့ကဏ္ဍတွေရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပုံတို့ခောက်ဆွဲကတ်လူပူဇော်ပြီးတော့ဆုတောင်းပါ။ကိုယ်မှာရှိတဲ့မကောင်းတဲ့ကံစားတာအညံ့တွေခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်။အဲ့တော့အင်္ဂါသားသမီးတွေအတွက်ပထမဆုံးကြတာလေတေရော်နမိတ်ကကြတော့ဓာတ်6လက်ဆိုတဲ့နမိတ်ကြပါလေ။ဓာတ်6လက်ကဓာတ်6လက်တဲရော်နမိတ်ရဲ့ပုံစံကဘယ်လိုပုံစံလဲဆိုတော့အတိတ်နဲ့အနာဂတ်နဲ့မှာလွန်ဆွဲနေတဲ့နမိတ်ဖြစ်ပါတယ်။ဒါကအနာဂတ်အတွက်ကောင်းမွန်တဲ့အကြံဉာဏ်တွေရှိတယ်၊ကိုယ်ကြီးဝဲထားတာတွေရှိတယ်၊ကြီးမားတာတွေရှိတယ်။အဲ့ဒီအနာဂတ်တွေကိုသွားဖို့အတွက်အတိတ်ကနော်ပြန်ပြီးတော့ဆွဲထားတာခရီးမရောက်တာမျိုးတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့တနေ့အင်္ဂါသားသမီးတွေကိုကျွန်တော်တို့တဲရော်နမိတ်ရာအကြံဉာဏ်ပေးချင်တာကိုလုံးမယ်လို့စိတ်ကူးထားတဲ့ကိစ္စကိုရရတာလုပ်ပါ။နော်လုံးရင်ကောင်းမလားမကောင်းလား၊သွားရင်ကောင်းမလားမကောင်းလား၊စိတ်ထဲမှာတန်လျာဖြစ်နေတတ်တယ်၊ဒွေးဟာဖြစ်နေတတ်တယ်၊ဇဝေသဘာဖြစ်နေတတ်တယ်။အားလုံးလည်းတော့အတိတ်ကာလတုန်းကကိုကနည်းနည်းလေးဆုံးရှုံးထားတယ်နည်းနည်းလေးနှိမ့်ညွန့်နေတတ်တယ်မအောင်မမြင်ဖြစ်တတ်တာဖြစ်ထားတတ်တယ်ပေါ့နော်အဲ့ဒီအတွက်ကိုကအနာဂတ်ကိုသွားဖို့အတွက်ကိုမှစိတ်အားလူဟာအနေငယ်ယောနေနေတာမျိုးတွေဖြစ်တတ်တယ်အဲ့တော့ဒါကြောင့်မလို့ကိုကကြီးဝဲထားတဲ့အတိုင်းဆက်သွားပါလုံးမယ်လို့စိတ်ကူးထားတဲ့အတိုင်းရရတာလုပ်ပါဒါဧကံမုဒ္ဒအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့အတိတ်ကာလရဲ့ကိစ္စတွေကိုမေ့လိုက်ပါနော်အကြောင်းမျိုးမျိုးနဲ့စောစောကြရတယ်ရှိတယ်အကြောင်းမျိုးမျိုးနဲ့နှိမ့်ညွန့်သွားတာတွေရှိတယ်အကြောင်းမျိုးမျိုးနဲ့မအောင်မမြင်ဖြစ်တာတွေရှိတယ်အဲ့ဒါတွေကိုကောင်းနေမတဲနဲ့ဒါကြောင့်မလို့ဒီအချိန်မှာသင်္ဃာသားသမီးတွေအတွက်အနိုင်ယူရမယ့်ကိစ္စကဘာလဲဆိုရင်အကြောက်တရားဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကအကြောက်တရားရဲ့ယုံကြည်မှုကင်းမဲ့တာရဲ့အဲ့ဒါကိုကြော်လွှားသွားမယ်ဆိုရင်ရကောင်းပါပါပြီနော်ဒါတော့ဒီကလာမှာရရဲဝင်းဝင်းမှန်မှန်ကန်ကန်ဆုံးဖြတ်လုပ်ကန်ခြင်းတွေတာလည်းအင်္ဂါသားသမီးတွေအတွက်အကျိုးပေးမဲ့ခြင်းကံကောင်းမဲ့ခြင်းအောင်မြင်မဲ့ခြင်းဖြစ်ပါတယ်အတိတ်ကလာတော့ကလုပ်ခဲ့တဲ့ကိစ္စတွေဆိုရင်အဆင်မပြေဖြစ်တတ်ပါပတ်သက်နေချိန်ထားတယ်ပြန်ရမရအလုပ်တွေလုပ်ထားတယ်အဆင်ပြေမပြေအဲ့အတိတ်ကလာတုန်းကလုပ်ခဲ့တဲ့ကိစ္စတွေကောင်းမကောင်းအဆင်ပြေမပြေဆိုရင်တော့ထင်ကုန်မယ်ကြံ့ကြမယ်ဆုံးချုံနေမျိုးမှုများမယ်ဒါမှမဟုတ်ဘူးအနာဂတ်အတွက်မနေ့ပြန်မှာကျွန်တော်ဘာလုပ်မှာဘာကြီးဝဲထားတယ်ဘာကြီးမှန်းထားတယ်အဲ့ဒီကိစ္စတွေကဖြစ်နိုင်လားမဖြစ်နိုင်ဘူးလားဆိုရင်သေတာပေါင်းဖြစ်နိုင်တယ်ဒါကြောင့်မလို့အတိတ်နဲ့အနာဂတ်နဲ့လွန်ဆွဲနေတဲ့အင်္ဂါသားသမီးတွေဆိုရင်အနာဂတ်ကိုပဲရှေ့ချူဖို့အကြံပေးတယ်မှာအလုပ်ဟောင်းကနေထွက်မယ်အလုပ်တွေကိုပြောင်းမယ်ပြောင်းတယ်မပြောင်းတဲ့ရဲရဲတာပြောင်းမှာသေတာပေါင်းကောင်းမယ်အလုပ်ဟောင်းကိုပြန်ဝင်ကောင်းမလားဆိုရင်တော့မကောင်းပါဘူးနော်အလုပ်ဟောင်းကိုပြန်ဝင်တော့မကောင်းဘူးအဆင်မပြေဖြစ်တတ်တယ်အဲ့တော့အဟောင်းနဲ့အသင့်နဲ့စီဝါရဲ့အဟောင်းနဲ့စီဝါရဲ့အသင့်နဲ့အကြံဒီဟောင်းနဲ့အကြံဒီအသင့်နဲ့ဒါထဲမှာလွန်မဆွဲဘဲနဲ့အသင့်နောက်ကိုအာယုံပြုတ်ပြီးတော့လိုက်တဲ့အချိန်ကလာဖြစ်ပါတယ်နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ဆွေမျိုးသားချင်းတွေကိုငွေချင်းနဲ့ပတ်သက်ပြီးတော့ကူညီပေးရတာတွေများလို့တာဝန်ယူရတာတွေများလို့စိတ်မောလူမောဖြစ်နေရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ကိုယ့်ဘဝအတွက်က
ကင်မရာမှာကောင်းမွန်တဲ့မိတ်ဆွေကောင်းအပေါင်းအသင်းကောင်းတငယ်ချင်းကောင်းရရှိတတ်ပါတယ်အဲ့ဒီအပေါင်းအသင်းမိတ်ဆွေတငယ်ချင်းဟာဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေဆောင်ရွက်ရင်းနဲ့ရလာတဲ့အပေါင်းအသင်းမိတ်ဆွေတငယ်ချင်းဖြစ်တတ်ပါတယ်မမျှော်လင့်မဲ့နဲ့ဒီလောက်ခင်သွားလိမ့်မယ်လို့မထင်ထားပါဘူးမမျှော်လင့်မဲ့နဲ့အရန်အကျိုးပေးတဲ့မိတ်ဆွေဖြစ်နေတယ်မဲ့လို့မထင်ထားရတော့အကျိုးပေးတတ်တဲ့မိတ်ဆွေအပေါင်းအသင်းတငယ်ချင်းဖြစ်ပါနောက်ငွေချင်းနဲ့ပတ်သက်တဲ့နိမိတ်မှာကျတော့အင်္ဂါသားသမီးတွေအတွက်ခွက်ပလားဆယ်လုံးဆိုတဲ့နိမိတ်ကျလာပါနော်ခွက်ပလားဆယ်လုံးနိမိတ်ကကျတော့ကိုကြီးဝဲတာတွေကိုကြီးမန်းတာတွေကိုမျှော်လင့်တာတွေရရှိတဲ့အတွက်မိသားစုတွေပျော်ရွှင်ကကုန်နေတဲ့နိမိတ်ဖြစ်ပါအဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်နေသလားမိသားစုတွေတိုင်တိုင်ပင်ပင်နဲ့ကြိုးစားအားထုတ်မယ်ဆိုရင်အဆင်ပြေတတ်ပါတယ်။ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ဓာတ်ကြနေစရာတွေကြုံနေရင်လည်းစိတ်ဓာတ်မကြပါနဲ့။ဒေတာပေါက်အဆင်ပြေတတ်ပါတယ်။ငွေကြေးကိုအကြောင်းပြုပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။လက်မတင်လေးနဲ့အောင်မြင်သွားတတ်ပါတယ်နော်။နောက်ကျမရဲ့နဲ့ပတ်သက်တဲ့နေမင်းတာတော်ဆိုတော့စိုးစိုးရွားရွားအញ្ញံကိုင်းကြီးကြီးမားမားတွေမရှိပါဘူး။ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ပြင်သာရေးအကျံစီအဟောင်းတွေ၊တင်နန်းဟောင်းတွေပြန်ပြီးတော့စတင်ရတတ်တယ်။ကွာတက်မယ်လို့စိတ်ကူးထားတဲ့တင်နန်းတွေပြေဆုံးမယ်လို့ကြိုးစားထားတဲ့စာမေးပွဲတွေမဖြစ်ဖြစ်ဘူး။အခုပြန်ပြီးတော့တကြောပြန်ပြီးတော့ဆောင်ရွက်ပြီးတော့အောင်မြင်မှုရတဲ့အချိန်ကလာဖြစ်ပါတယ်။အခြေရေးနောက်ရင်းနဲ့ပတ်သက်ရင်တော့ The Star ဆိုတဲ့နာမည်ကထွန်းလင်းတောက်ပါတဲ့နာမည်၊နာမည်ကြီးတဲ့နာမည်၊စမ်းပွင့်တဲ့နာမည်။အဲ့တော့အခြေရေးနောက်ရင်းနဲ့ပတ်သက်ပြီးတော့ကန်တာတာကောင်းမကောင်းဆိုရင်ကင်မရာမှာကောင်းတယ်၊နှလုံးစိတ်ဝမ်းအေးချမ်းရတတ်တယ်၊ချစ်သူရဲ့ဂုဏ်သတင်းကြော်စောခြင်း၊ကိုယ့်ရဲ့နာမည်ဂုဏ်သတင်းကြော်စောခြင်းတွေကြောင့်အခြေရေးကိစ္စတွေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကလာမျိုးဖြစ်တတ်ပါတယ်။ကိုယ့်ချစ်သူချင်းချင်းအိမ်တော်ပဲချင်းချင်းအကြံကောင်းညံကောင်းတွေရရှိတတ်တဲ့အချိန်ကလာမျိုးဖြစ်တတ်ပါတယ်နော်။အဲ့တော့အင်္ဂါသားသမီးတွေတွေကကြိုးပေးတယ်၊ကန်ကောင်းနေတဲ့အကြောင်းဆိုရင်အပြာရောင်ရယ်၊နီညိုရောင်ရယ်ကောင်းပါတယ်။ကီလိုလာတွေကန်တမဲ့ဒေါ်လာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်6စာ3စုံ3စာ6စုံစတဲ့နံပါတ်တွေရှားပြီးတော့ထိုးပါညစာပြချင်းကိုတော့မြတ်ကြီးကိုတစ်စာပန်းတက်လူပူဆောင်ပြီးတော့ဆူတောင်းပါအညံအကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလူရဆန္ဒရရှိသွားစေမှာဖြစ်ပါလေနော်အဲ့တော့ပထမဆုံးဗောဓုသားသမီးတွေရဲ့အလောက်အကိုင်းနဲ့ပတ်သက်တဲ့ကန်တာလာမှာဆိုရင်တော့ကျဲပွင်း2ပွင့်ဆိုတဲ့နံပါတ်ကြပါလေကျဲပွင်း2ပွင့်ရဲ့အဓိပ္ပာယ်ကတော့သူက infinity ဆိုတဲ့ဒီတကောတိတ်တိတ်စဝိုင်းထဲမှာပေါ့နော်ကျဲပွင်းတွေကိုဒီလိုလှည့်လည်တယ်ဆိုတဲ့နံပါတ်ဖြစ်ပါလေအနန္တတကောတိတ်တိတ်စွမ်းအားဆိုတဲ့နံပါတ်ပေါ့နော်အဲ့တော့ဗုဒ္ဓသာသမီတွေအတွက်ဒီကာလမှာထူးခြားတာကငွေချင်းနဲ့ပတ်သက်ပြီးတော့စီးပွားရေးလှုပ်ဆောင်နေတဲ့ဗုဒ္ဓသာသမီတွေပဲထူးထူးမြတ်မြတ်ထူးထူးခြားခြားအကျိုးအမြတ်ရတတ်ပါတယ်နော်အဲ့တော့ငွေပေးငွေယူလုပ်ငန်းတွေရစရာကြီးတဲ့ငွေတွေပေးစရာကြီးတဲ့ငွေတွေပတ်သက်ချင်းကားတာတွေအပေါင်းခံတာတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအကျိုးပေးတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ပွဲသားအလုပ်တွေပွဲရုံလုပ်ငန်းတွေမှာကြိုးစားအားထုတ်နေတဲ့ဗုဒ္ဓသာသမီတွေအတွက်မမျှော်လင့်မဲ့နဲ့ခွင်ကောင်းကောင်းရတတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့ကိုကဒီအရောရောင်းဖို့အတွက်ဒီချံရောရောင်းဖို့အတွက်ကိုကကြိုးစားနေတာဘယ်လို့မှရောင်းမထွက်ဘူး။ဒါပေမဲ့ဒီကလာမှမမျှော်လင့်မနဲ့ရောင်းထွက်လိုက်လို့ခဲရာနဲ့ထောင်ထဲချပြီးတော့အကျိုးအမြတ်ရသွားတာမျိုးတွေဖြစ်တတ်ပါလေ။နောက်ကုန်တဲ့လုပ်ငန်းတွေလှုပ်ဆောင်နေတဲ့ဗုဒ္ဓဘာသာသမီးတွေဆိုရင်နည်းနည်းလေးကြက်ကြက်မမတ်ကလေးကြိုးစားတင်ပါလေနော်။အဲ့တော့နှစ်ကာလရှည်စွာလာပေါင်းများစွာရောင်းမထွက်တဲ့ကုန်ပစ္စည်းတွေမမျှော်လင့်မနဲ့ရောင်းထွက်တာမျိုးတွေဖြစ်တတ်တယ်။အဲ့လိုပဲကိုကပစ္စည်းတွေကိုယ့်လက်ထဲမှာပိုက်ပေါင်းမိနေတာပေါ့နော်။အဲဒီကလာထဲကိုရောက်ခါမှကုန်ပစ္စည်းတွေကအမဲတက်သေးတွေတက်သေးနဲ့သွားတိုးလို့မျိုးမျိုးမြတ်မြတ်ကလေးအကျိုးအမြတ်ရသွားတာမျိုးတွေဖြစ်တတ်ပါလေ။ဒါဒီကလာမှာကျွန်တော်တို့ infinity တစ်သိက်ပါလားဗောနော် infinity ရဲ့သဘောကအနန္တတကုတ်တိတ်တိစွမ်းအားဆိုတဲ့တစ်သိက်ကစိုးမိုးနေတဲ့နမိတ်ဖြစ်တယ်။ဒါကြောင့်ဗုဒ္ဓဘာသာသမီးတွေကဒီကလာမှာအလုံးနဲ့ပတ်သက်ရင်စီးပွားရေးနဲ့ပတ်သက်ရင်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသေသေးလေးမကြံစီနဲ့ကြည်ကြည်မာမာလုပ်တင်တယ်။ရည်ရွယ်ချက်တွေထားတင်တယ်ကြံစီကြိုးစားအားထုတ်တယ်။ဒါတွေကငွေကြေးနဲ့ပတ်သက်ပြီးတော့စီးပွားချတဲ့လူတွေဒီကလာမှာအထူးအကျိုးပေးတတ်ပါ။အဲ့တော့ပတ်သက်ကြည်တာတွေပတ်သက်ငားတာတွေပတ်သက်အာမခံတာတွေနော်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီတို့ငွေကိုရင်းနှီးမြုပ်နှံပြီးတော့ကြိုးစားအားထုတ်နေတဲ့ကိစ္စဆိုရင်ထူးထူးခြားခြားအကျိုးပေးပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်နော်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ဗုဒ္ဓဘာသာသမီးတွေကအကြက်တဲကြုံတတ်တယ်အကဲအကဲကြုံတတ်တယ်အဆင်မပြေဖြစ်တတ်တယ်။အဲ့တော့ဆွေမျိုးသားချင်းတွေကိုအာမခံရမယ့်ကိစ္စလိုက်လုပ်ပေးရမယ့်ကိစ္စတွေဆိုရင်နည်းနည်းလေးသတိထားရမယ်လို့ပြောရမှာဖြစ်ပါတယ်။လူမှုရေးနဲ့ပတ်သက်ပြီးတော့မိတ်ဆွေအပေါင်းအသင်းတငယ်ချင်းတွေနဲ့ပတ်သက်တဲ့ကံစားတာမှဆိုရင်တော့မိတ်ဆွေအစ်စ်တွေရတတ်တယ်အပေါင်းအသင်းအစ်စ်တွေကြုံရတတ်တယ်ဆုံရတတ်တယ်အဲ့ဒီမိတ်ဆွေအပေါင်းအသင်းတငယ်ချင်းအစ်စ်တွေနဲ့လုပ်ငန်းအစ်ကိစ္စစေဝါရေးအစ်စ်ကိစ္စစကားပြောရတတ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ကို့မှာဘလောက်ပဲခက်ခဲနေပါစေဘလောက်ပဲကြက်တဲ့နေပါစေဘလောက်ပဲပူပင်တော့ကရောက်နေပါစေကိုညီပေးမဲ့လူရောက်လာတတ်ပါလေနောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်အထိစိတ်ဓာတ်မကြပါနဲ့စိတ်အားမလျှော့ပါနဲ့ကို့လမ်းပြပေးမဲ့သူပဲတော့တော့ကောင်ကို့ကိုညီပေးမဲ့လူပဲဖြစ်ဖြစ်ကို့ငွေကြေးကိစ္စအကြံကောင်းညံကောင်းပေးမဲ့လူပဲဖြစ်ဖြစ်ပေးတာပေါ့ကြုံတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါအဲ့တော့ငွေကြေးနဲ့ပတ်သက်ရင်အကူညီရတတ်တယ်အကြံကောင်းညံကောင်းတွေရတတ်တယ်ကိုညီပေးမဲ့လူဟာကို့ကြီးကိုပေးတာပေါ့ကိုရောက်စီလာတတ်ပါနောက်ကျမရဲ့နဲ့ပတ်သက်တဲ့ကိစ္စတင်းနှန်းနဲ့ပတ်သက်တဲ့အဲကျမရဲ့ကိစ္စမှာကြတော့တခြားဆိုးဆိုးရွားရွားအញ្ញံကိုက်တီတော့မရှိဘူးနော်မမျှော်လင့်မနဲ့ရင်နဲ့ပတ်သက်ပြီးတော့အတိုက်ခံတွေဖြစ်တတ်တယ်။နောက်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စစောင်းဝက်ဖြေကိုစူးစမ်းနေတဲ့ဗုဒ္ဓသာသမီတွေဟာနှလုံးသားရေးရာနဲ့ပတ်သက်ပြီးတော့ပြင်သာရေးမှာအနှောက်အယှက်ဝင်တတ်ပါလေ။အဲ့တော့ကိုကစောင်းဝက်ဖြေကနေမှရည်သားနဲ့အဆင်မပြေတာလို့နော်ကိုကရာထူးတော့စောင်းဝက်ဖြေကနေကြမှာကိုယ့်အိမ်အောင်ပဲချင်းချင်းအဆင်မပြေတာလို့အဲ့လိုမျိုးတွေဖြစ်တတ်။နောက်ပြင်သာရေးကပြင်သာရေးအခြေရေးအိမ်အောင်ရေးအခြေရေးအိမ်အောင်ရေးအဲ့လိုမျိုးလေးကန္တာလေးခွဲထားတာဗုဒ္ဓသာသမီတွေအတွက်ပိုကောင်းပါလေ။နောက်အခြေရေးအိမ်အောင်ရေးနဲ့ပတ်သက်တဲ့ကန္တာလာမှာကြတော့ကျဲပွင်း9ပွင့်နမိတ်ပါနော်ကျဲပွင်းတွေကိုထွန်းထူတာပေါ့အဲ့တော့ဒီကလာမှာကိုကချက်သူနဲ့မမျှော်လင့်မနဲ့အိမ်အောင်ကြတတ်တယ်ရုပ်ရည်မမျှော်လင့်မနဲ့လက်ထရာလာမျိုးတွေကြုံရတတ်တယ်ကုညီပန်ဖို့ပေးမှုတွေရပြီးတော့အခြေအိမ်အောင်ရေးတွေမှာစတင်ပြီးတော့တည်ထောင်ရတတ်တဲ့အချိန်ကလာဖြစ်တတ်ပါတယ်
အဲ့တော့ဒီကမှာအခြေရကံတာတာဒီကောင်းတယ်အိမ်တော်ရဲ့နဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်ကိုယ်နဲ့ကိုယ့်ချစ်သူနဲ့ကမယူပါသေးဘူးဒါပေမဲ့စီးပွားရေးလုပ်ငန်းတွေစပြီးတော့လုပ်မိနေတတ်တယ်ကိုယ်နဲ့ကိုယ့်ယောက်ျားနဲ့တွဲပြီးတော့လုပ်ငန်းတစ်ခုစတင်ရတတ်တယ်အဲ့တော့အခြေရအိမ်တော်ရဲ့အပြင်စီးပွားရေးတွေပါစတင်ရတတ်တဲ့အတွက်အင်မတန်မှပျော်ရွှင်စရာကောင်းတဲ့အချိန်ကာလဖြစ်ပါတယ်ဘုရားသခင်တွေအတွက် infinity ဒစိမ့်ဖြစ်တဲ့အတွက်ရည်ရွယ်ချက်တွေဒီမှန်ချက်တွေကိုကြီးကြီးမားမားကြံစီပြီးတော့လှုပ်ဆောင်အားထုတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဘုရားသခင်တွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အနဲ့ရောင်ရဲ့အဖြူရောင်ရဲ့ကောင်းပါတယ်ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေကိုဝါသနာပါတဲ့ဘုရားသခင်တွေဆိုရင်ခွန်စား2ဆုံးတို့နော်2စား9ဆုံးတို့စတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနန်းကြီးတုတ်ကတ်လူပူဇော်ပြီးတော့ဆုတောင်းမှာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာစံတာရရှိသွားစေမှာဖြစ်ပါတယ်နော်အဲ့တော့ဂျာလာပရိသသမီးများအတွက်ပထမဆုံးစိုးမိုးနေတဲ့ဒေရိုနမိတ်ကကြတော့ဓာတ်နှစ်လက်ဆိုတဲ့ဒီဂရမိတ်ဖြစ်ပါတယ်နော်ဓာတ်နှစ်လက်ဆိုတဲ့နမိတ်ကကြတော့လုပ်ငန်းတွေစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေထင်းငေါ်နေတာကြံ့ကြာနေတာမျိုးလေးတွေကြုံရတတ်ပါဒီအချိန်မှာကြာသာပြေသသမီးတွေအတွက်အရေးစွန်ပြီးတော့လုပ်ရတဲ့အလုပ်ရဲ့အရှုံးအမြတ်ကွဲကွဲပြားပြားမရှိမဲ့လုပ်ငန်းမျိုးတွေဆိုရင်လုံးဝမလုပ်တဲ့အချိန်ကာလဖြစ်ပါတယ်။လက်ရှိအလုပ်မှာမှဲ့ပြီးတော့လုပ်တဲ့အချိန်ကာလဖြစ်ပါတယ်။အလုပ်မရှိသေးဘူးအလုပ်မရသေးဘူးအလုပ်ကနေထွက်လိုက်တာတို့အဲ့ဒါတွေမကောင်းပါဘူးနော်။အဲ့တော့အလုပ်ထွက်ရင်ကောင်းမကောင်းဒါဆိုရင်မကောင်းလို့ပဲပြောရမှာပေါ့နော်။အဲ့တော့လက်ရှိအရှုံးအမြတ်မသေးကွဲတဲ့အရာမျိုးတွေပေါ့နော်။ဘဝမှာစွန့်စားပြီးတော့မှအောင်မြင်ကြိုးစားမဲ့လုပ်ငန်းမျိုးဆိုရင်တော့မကောင်းလို့ပဲကြံကြံပေးတယ်အဲ့တော့ကျွန်တော်ပြသသမီးတွေဒီကလာမှာအကောင်းဆုံးကတော့လက်ရှိအနေထားလေးအတိုင်းမှေ့ပြီးတော့နေတင်တယ်အဲ့တော့လက်ရှိအနေထားလေးအတိုင်းမှေ့နေတဲ့အခါကျတော့အဆင်ပြေမလားဆိုတော့အရင်ရင်အဆင်မပြေဘူးအရင်ရင်အဆင်မပြေဘူးဆိုရင်ထွက်ရမလားပြောင်းရမလားအသစ်စတင်ရမလားအဲ့အဲ့လိုလည်းမဟုတ်သေးဘူးထွက်လည်းမထွက်နဲ့ဦးအပြောင်းလည်းမပြောင်းနဲ့ဦးအသစ်လည်းမစတင်နဲ့ဦးလက်ရှိအနေထားလေးအတိုင်းပုံမပြဲမူမပြဲခိတ္တကနာမှေ့ပြီးတော့နေတင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့ကျွန်တော်ပြသသမီးတွေအတွက်ဒီကလာမှာလောင်းစားနဲ့ပတ်သက်တဲ့ကိစ္စတွေလုံးဝမစွန့်စားတင်ပါဘူးနော်နှလုံးသားလုံးဘလုံးမဲ့လုပ်ငန်းတွေမစွန့်စားတင်ပါဘူးအထုတ်တရထားပါနောက်အိမ်မပိုင်မနဲ့တိမ်ပေါင်းခံနာလို့ပေါ့နော်အဲ့လိုမျိုးလေးတွေမလုပ်တင်ပါဘူးကြောင့်စွန့်စားမဲ့လို့ဆိုရင်ဒီကလာမှာမလုပ်ပါနဲ့ခိတ္တကနာမှဲ့ပြီးတော့လုပ်တင်ပါတယ်ထင်းောက်ကြံကြမှုလေးတွေကြုံနေရတတ်ပါတယ်အဖက်ဖက်ကနေတရထားပြီးတော့လက်ချေနေတာလေးမပြတ်မစီအောင်မယုံမယွင့်အောင်တရထားပြီးတော့ထိန်းချောင်းပြီးတော့ကြိုးစားအထုတ်တင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်စွန့်စားခြင်းတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်ညစ်စရာလေးတွေထပ်ပြီးတော့ကြုံရတတ်ပါအကိုကလည်းအဆင်မပြေဘူးအဆင်မပြေတဲ့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့လေသူကစိတ်ညစ်ရတတ်တယ်။တာဝန်တွေယူနေရတတ်တယ်။စိတ်ကုန်နေရတာမျိုးတွေလည်းဖြစ်တတ်တယ်။ကိုယ်အဆင်ပြေတော့ကတော့တမျိုးပေါ့နော်။ကိုယ်လည်းအဆင်မပြေဘူး။အဲအဆင်မပြေတဲ့ဆွေမျိုးသားချင်းတွေကြောင့်ပဲကို့မှာပို့ပြီးတော့နှစ်တဲ့နှစ်တာတို့ကြုံရတတ်ပါတယ်။အဲ့တော့ဒီချိန်မှာကျော်တော်လေးသားသမီးတွေကမနိုင်ဝင်မထမ်းတင်တဲ့အချိန်ကာလလို့အားမနာတဲ့ပြောမှဖြစ်ပါတယ်။မနိုင်ဝင်မထမ်းနဲ့။နိုင်နဲ့ဝင်မထမ်း။တာဝန်မယူနိုင်ရင်တာဝန်မယူပါနဲ့။တာဝန်ယူနိုင်တဲ့ကိစ္စကိုပဲတာဝန်ယူတင်။လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကန်တာတာအရန်ဆိုးဆိုးရွားရွားအညာခိုက်တယ်ဒီဒီမမအញ្ញံခိုက်တယ်မရှိပါဘူးကိုရမ်းချစ်တဲ့မိတ်ဆွေတွေကို11ဖက်ပေါင်းနေတဲ့အပေါင်းအသင်းတွေတငယ်ချင်းတွေနဲ့မမျှော်လင့်မဲနဲ့ကြောက်နေတဲ့အောင်အထင်မြင်လွဲမှားခြင်းလေးတွေတော့ကြုံရတတ်ပါလေငွေချင်းနဲ့ပတ်သက်တဲ့ကံတရမှာကြတော့တက်လက်ပါဆိုတဲ့နမိတ်ကြပါအဲ့တော့ငွေချင်းနဲ့ပတ်သက်ရင်တော့ကျော်တော်ပြေသားသမီးတွေဟာအဆင်ပြေမယ်ကံကောင်းမယ်အောင်မြင်မယ်ကိုချစ်တဲ့လူတွေကြီးမှာငွေချင်းအကူအညီတောင်းမှချစ်သူခင်သူတွေကိုအကြောင်းပြုပြီးတော့ငွေချင်းအဆင်ပြေတာလို့ငွေချင်းနဲ့ပတ်သက်ပြီးတော့ပြဿနာပြေလည်တာလို့ငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲတွေဟာလွန်မြောက်တာမျိုးတွေကြုံရတတ်ပါလေအဲ့တော့ချစ်သူကကိုချစ်သူကိုကြီးသားကိုလင်ယောက်ျားကိုရဲ့ဇနီးမယားစတဲ့ပြင်ပါနော်ကိုချစ်တဲ့လူတွေကြီးဟာအကြံဉာဏ်တွေတောင်းနိုင်ပါတယ်အကူအညီတွေတောင်းနိုင်ပါတယ်သူတို့ကူညီတဲ့အတွက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေသွားတာမျိုးတွေကြုံရတတ်ပါတယ်နောက်ကျမကြီးနဲ့ပတ်သက်တော့ဆိုးဆိုးရွားရွားအញ្ញံခိုက်တယ်မရှိပါဘူးခါနာတာတို့နော်ခါအောင်တာတို့ခါမြတ်တာတို့ဖြစ်တတ်ပါတယ်နောက်ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့အခက်အခဲတွေဓာတ်တွေကနေပြင်နာရေးအသစ်တစ်ခုစတင်ရတာမျိုးတွေဖြစ်တတ်ပါတယ်သင်တန်းအသစ်တစ်ခုစပြီးတော့တက်ရတတ်ပါတယ်အခြေအနေနောက်ရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ကိုယ်ချစ်တဲ့လူဟာတယောက်ကိုယ်စိတ်ဝင်စားနေတဲ့လူဟာတယောက်အဲ့လိုမျိုးတွေဖြစ်နေတတ်ပါတယ်။ဟိုမှာတချို့အိမ်တော်တွေမှာဆိုရင်လည်းကိုယ့်ရဲ့အိမ်တော်ဘက်ပေါ်မှာစိတ်မဝင်စားသလိုဖြစ်နေတတ်တယ်။စိတ်ကုန်နေသလိုဖြစ်နေတတ်တယ်။ကြားခဲ့ပြီဖြစ်တဲ့အတိတ်ကာလတုန်းကကိုယ်နဲ့ပတ်သက်ခဲ့တဲ့အချက်ဥကိုပြန်ပြီးတော့လွမ်းဆဲတန်းတသတိရနေသလိုလိုခံစားချက်တွေပြန်ပေါ်နေသလိုလိုအဲ့လိုမျိုးတွေဒီကာလမှာဖြစ်တတ်ပါတယ်အထုသတိထားပါနော်။ချစ်သူတွေလူငယ်တစ်ပါးကအခြေအနေတွေမှာဆိုရင်လည်းကိုယ်ချစ်တာတယောက်ကိုယ်ချစ်တာတယောက်အဲ့လိုမျိုးတွေဖြစ်တတ်ပါလေ။အဲ့တော့ဒီကလာမှာကျွန်တော်တို့ကြာသာပြေသသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာဆိုရင်နှစ်အဖြူရောင်နဲ့အနဲ့ရောင်နဲ့ကောင်းပါတယ်ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့ကြာသာပြေသသမီးတွေဆိုရင်နှစ်စား9ဆုံး9စား2ဆုံးစတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ရင်ခေါက်ဆွဲကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဆိုတော့တောက်ကြသသမီးတွေအတွက်ပထမဆုံးကြာလာတဲ့တေရိုနမိတ်ကတော့ဖုံးတော်ကြီးဆိုတဲ့တေရိုနမိတ်ဖြစ်ပါတယ်ဖုံးတော်ကြီးနမိတ်ကဆရာသမားတွေကိုကိုးစားပြုတဲ့နမိတ်ဖြစ်တယ်ပြင်သာရေးနဲ့ပတ်သက်ပြီးတော့ကိုးစားပြုတဲ့နမိတ်ဖြစ်တယ်ဘာသာရေးနဲ့ပတ်သက်ပြီးတော့ကိုးစားပြုတဲ့နမိတ်ဖြစ်ပါတယ်အဲ့ဒီနမိတ်ထဲမှာထူးထူးခြားခြားတော်တယ်လေးနှစ်ချောင်းကိုထင်းထင်းရှားရှားညွှန်ကြားထားတဲ့နမိတ်ဖြစ်ပါ
ဲ့တော့တောက်တာသမီးတွေဟာဒီကလာမှာဘလောက်ပဲစေဝိုင်းနဲ့ပတ်သက်တဲ့အခက်အခဲတွေလုပ်ငန်းနဲ့ပတ်သက်တဲ့အခက်အခဲတွေငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေမိသားစုလူမှုရေးစသည်ဖြင့်ပေါ့နော်ကဏ္ဍပေါင်းစုံကအခက်အခဲတွေကြုံနေပေမဲ့အဲတော့တန်လေးဟာတော့အခက်အခဲတွေကိုဖွင့်လှစ်လိုက်တယ်လို့ပဲပေါ့နော်ကိုယ့်ရဲ့အခက်အခဲတွေမှာအကူအညီကောင်းတွေရပြီးတော့အဆောင်အမကောင်းတွေရပြီးတော့ထောင်မြင်စွာကြော်လွှားနိုင်မဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ကြောင်ဒီကလာမှာကျွန်တော်တို့တောက်ကြသားသမီးတွေအတွက်ဆရာသမားတွေကြီးကအကူအညီတွေရတတ်ပါအလုပ်ထဲကဆရာသမားတွေကအကူအညီပံ့ပိုးပေးမှုတွေရတတ်တယ်ကိုယ့်ရဲ့ဆရာဟောင်းသမားဟောင်းတွေကပြန်ပြီးတော့အကူအညီပံ့ပိုးပေးတာမျိုးတွေလည်းကြုံတတ်ပါအဲ့တော့ကို့မှာများအခက်အခဲတွေရှိနေတယ်ဆိုရင်ဘယ်သူနဲ့တိုင်ပင်ကောင်းမလဲဆိုရင်ကိုယ့်ရဲ့ဆရာသမားတွေနဲ့တိုင်ပင်တာကိုယ့်အတွက်အကောင်းဆုံးဖြစ်ပါတယ်နောက်ဘာသာရေးနဲ့ပတ်သက်ပြီးတော့အင်မတန်မှဝါသနာပါတဲ့ဆရာကောင်းသမားကောင်းတွေအကူအညီကောင်းတွေပေးတာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါနောက်တောက်ကြသားသမီးတွေထဲမှာအလှူဒန်းအတွက်ရည်ရွယ်ထားတဲ့ကိစ္စတွေဆိုရင်ကောင်းမွန်စွာနဲ့အလှူနိုင်တန်းနိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အလူကိတာအောင်မြင်မှုရတတ်။နောက်ကိုကစီးပွားရေးလုပ်ငန်းတွေလုပ်ဖို့အတွက်ရည်ရွယ်နေတယ်၊ရည်မှန်းနေတယ်ဆိုရင်လုပ်တဲ့မလုပ်တဲ့ချင့်ချိန်နေတယ်ဆိုရင်ရရတာလို့ပါ။ဧကံမို့ချအောင်မြင်မှုရသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အကျိုးပေးတဲ့လုပ်ငန်းတွေစတင်ရတတ်တယ်။အကျိုးပေးတဲ့မိတ်ဆွေရဲ့ပေါင်းတဲ့ငွေချင်းနဲ့စုံတီးရတတ်တယ်။စီးပွားရေးလုပ်ငန်းတွေစတင်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။အဓိကတော့ဆရာသမားကအကူအညီပေးတတ်တယ်။ယာတုတိုးတာတွေ၊လာတာတိုးတာတွေ၊နေရာကောင်းရတာတွေကိုယ့်ရဲ့ဆရာသမားရဲ့ကျေးဇူးကြောင့်အောင်မြင်တတ်တယ်။နောက်တစ်ခုကသဖုန်ကြီးကကပြင်သာရေးနဲ့ပတ်သက်ပြီးတော့အထူးထူးခြားခြားအောင်မြင်မှုရတတ်တယ်။ဆိုတော့သင်တန်းတက်ဖို့ကိစ္စတွေနိုင်ငံခြားအကြောင်းသားတဲ့ပုံကိစ္စတွေဗီဇာခက်ခဲနေတဲ့ကိစ္စတွေဒီကလာမှာအောင်မြင်သွားတတ်တယ်ပေါ့နော်။နံပါတ်၄ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဆွေမျိုးသားချင်းတွေကိုကလိုက်ပြီးတော့စေယုံစေကံပို့ပေးရတာလေ။ဆွေမျိုးသားချင်းရဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလိုက်ပြီးတော့ကုညီပံ့ပို့ပေးရတာလေ။ဆွေမျိုးသားချင်းရဲ့ပြဿနာဖြစ်နေတဲ့ကိစ္စမှာကိုကကြားရရနေပြီးတော့မမမမန်ရည်တည်ပေးရတာမျိုးတွေအဖြစ်အပျက်တွေကြုံတတ်ပါလေ။နောက်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့စိုးစိုးရွားရွားအညံ့ကိုင်းကြီးကြီးမားမားအညံ့ကိုင်းမရှိပါဘူး။လူမှုရေးပြဿနာတွေမှာကြတော့တောက်ကြသားသမီးတွေမှာအရင်တော့ဖြစ်ခဲ့တဲ့ပြဿနာလေးတွေရန်ဟောင်းပြဿနာဟောင်းပြန်ပေါ်တတ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ရုပ်တရက်မမြော်လင်းမနဲ့ငွေတွေဝင်လာတာမျိုးတွေတောက်ကြသားသမီးတွေကြုံမယ်။အဲ့ဒီငွေတွေကလည်းထိပေါက်လို့ဝင်လာလည်းမဟုတ်ဘူး၊ကောက်ရလို့ဝင်လာလည်းမဟုတ်ဘူး၊ကိုယ်စူးစမ်းပြီးတော့စူးစမ်းထားတဲ့ငွေတွေဒီကလာမှာပေါ်ပေါက်တတ်တယ်။အဲ့တော့စူးမဲထုတ်ရတာတို့စူးမဲနဲ့ပတ်သက်ပြီးတော့ငွေချင်းတွေရုပ်တရက်ပေါ်ပေါက်လာတာမျိုးတွေဖြစ်တတ်တယ်။နောက်မမြော်လင်းမနဲ့အကူအညီကောင်းတွေရရှိတာမျိုးတွေကြုံတတ်တယ်။ငွေချင်းဝယ်ကြောင်းပြုပြီးတော့အဆင်ပြေတတ်တာပေါ့နော်။နောက်တောက်ကြသားသမီးတွေအတွက်ကျမကြီးနဲ့ပတ်သက်ရင်တော့အပေးအားနေပြီးတော့ပြန်ရှင်းတဲ့နေ့ဖြစ်တာပေါ့နော်အဲ့တော့ကျမကြီးညနေရာနေ့ကျမကြီးပြန်နေပြီးတော့ကောင်းမွန်လာမယ်တိုးတက်လာမယ်အောင်မြင်လာမယ်ကိုယ်စိုးရိမ်တော့ကရောက်နေတဲ့ယောဂဝိဒနာတက်တာပျောက်ကင်းသွားတာမျိုးတွေဖြစ်တတ်တယ်တင်နာရေးကိစ္စတင်နာကိစ္စတွေမှာကြတော့တင်နာတက်သူအချင်းချင်းကြောင်းတက်တဲ့လူအချင်းချင်းနည်းနည်းအဆင်မပြေဖြစ်ပြီးတော့သိညင်ရတတ်တယ်ပေါ့နော်နောက်အချင်းချင်းနောက်နေ့နဲ့ပတ်သက်တဲ့ကံစားရမှာကြတော့တောက်ကြသားသမီးတွေမှာဆွတ်ဆွဲခံရခြင်းကြုံတတ်တယ်ပေါ့နော်ဘယ်သူကဆွတ်ဆွဲမှလဲဆိုရင်မိဘတို့ယောက်ခမတို့ကိုယ့်ယောက်ျားရဲ့ဆွေမျိုးသားချင်းတို့ကိုယ့်မိမရဲ့ဆွေမျိုးသားချင်းတွေကဝိုင်းဝန်းပြီးတော့ဆွဆွဲတာတိုက်ခိုက်တာကိုကိုကပြန်လဲပြီးတော့ခုခံကာကွယ်ရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့ဒီကာလမှာကိုကကိုယ့်ယောက်ျားနဲ့အဆင်ပြေနေုံနဲ့မပြီးဘူး၊ကိုယ့်အိမ်တော်နဲ့အဆင်ပြေနေုံနဲ့မပြီးဘူး။မိဘတွေယောက်ျားမတွေဆွေမျိုးသားချင်းတွေနဲ့လည်းအဆင်ပြေအောင်ဗတ်ဒီဗတ်ဒီနဲ့ဗိုလ်ဒီဗတ်ဒီနဲ့လိုက်ပြီးတော့ဂျိုပန်အားထုတ်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။အဲ့တော့တောက်ကြသားသမီးတွေကဒီကာလမှာအထူးကောင်းပါတယ်။ကီးလေးရှိတယ်ပေါ့နော်။ဘာကဲကဲပဲကြုံကြုံအဲ့ဒီကဲကဲကိုကိုယ်တိုင်ဖွင့်လှစ်ပြီးတော့ကြော်လွှားသားနိုင်မဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေအတွက်ကြိုးပေးတဲ့ကံကောင်းတဲ့ရောင်ပြောပါဆိုရင်နီညိုရောင်နဲ့အပြာရောင်နဲ့ကောင်းပါလေ။ခီတော်ဓာတ်တွေကန္နမဲ့တို့ဓာတ်တွေဝန္ဒနာပါတဲ့တောက်ကြသားသမီးတွေဟာ3ဥစ္စာ6ဆုံး6ဥစ္စာ3ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစမုစာ6ခုပေါ့နော်စမုစာ6ခုကတ်လူပူဆိုပြီးတော့ဆူတောင်းမှာအညာအခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာစန္ဒာရရှိသွားစီမှာဖြစ်ပါလေ။အဲ့တော့စနေသားသမီးတွေအတွက်ဒီကလာမှာကျဲပွင့်5ပွင့်တဲ့သင်္ကေတသမိတ်ကြတာပေါ့နော်။ကျဲပွင့်5ပွင့်ရဲ့သင်္ကေတသမိတ်ကဖျားကြောင်းမှာကျဲပွင့်လေးတွေဟာလင်းလက်နေတာပေါ့နော်။လင်းလက်နေတဲ့ဘေးမှာနှင်းမုံနိုင်ရကြအဲ့နှင်းမုံနိုင်တဲ့မှာဒုက္ခတဲ့နှစ်ယောက်ကအားကိုရမယ်ကိုကိုရမယ်နဲ့ခရီးနေနေတဲ့ဆိုတဲ့နမိတ်ဖြစ်ပါတယ်။ဒါစနေသားသမီးတွေအတွက်ဒီကာလမှာမြေတုတန်ကမှာအကူအညီမတောင်းမနဲ့ကိုတုကိုချွန်ရမယ့်အချိန်ကာလဖြစ်ပါတယ်။ကိုယ့်ရဲ့ဇွဲလုံးလာဝရိယတတ္တိဗျာတိတွေနဲ့ဘဝရဲ့လောကဒဏ်တရားတွေကိုရင်ဆိုင်ကျော်လွှားရမယ့်အချိန်ကာလဖြစ်ပါတယ်။ဒါဒီကာလမှာမကောင်းလားမအောင်မြင်လားအောင်မြင်မယ်။အဆင်မပြေနိုင်ဘူးလားအဆင်ပြေနိုင်တယ်။ဒါပေမဲ့အဲ့ဒီအောင်မြင်ခြင်းတွေအဲ့ဒီအဆင်ပြေခြင်းတွေကသူများတောင်မဟုတ်ဘူးမိဘတောင်မဟုတ်ဘူး။ကိုညီပံ့ပိုးပေးတဲ့လူတွေကြောင့်မဟုတ်ဘူးကိုယ့်ရဲ့ဇွဲလုံးလာဝရိယကိုယ့်ရဲ့ကြိုးစားမှုတွေကိုယ့်ရဲ့အားထုတ်မှုတွေကိုယ့်ရဲ့ပါနာမှုတွေကိုယ့်ရဲ့ခံနိုင်ရည်ရှိမှုတွေကြောင့်တာရင်အောင်မြင်ခြင်းဆိုတာဖြစ်ပါတယ်။နောက်ဒီကလာမှာကျွန်တော်တို့သရေသားသမီးတွေကမြေတို့ကြီးအမကိုညီမတောင်းနဲ့ကိုတို့ကိုချုံပါကိုယ့်ကိုယုံကံပါကိုယ့်ကိုကြိုးစားပါကိုယ့်ရဲ့ကြိုးစားမှုအားထုတ်မှုရဲ့ရလဒ်ကိုကိုယ်ကိုယ်တိုင်ခံစားရမယ့်အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်တစ်ခုကကျွန်တော်ရဲ့မိတ်ဆွေသရေသားသမီးတွေထဲမှာကိုကငွေချင်းနဲ့ပတ်သက်ပြီးတော့အဆင်မပြေလို့သူများစီမှာအကူအညီတောင်းဖို့ကြိုးစားနေတဲ့အားထုတ်နေတဲ့ကိစ္စတွေအဓိကပုံမှန်လေးလည်းပြောမှာဗျာပတ်သက်ချီးဖို့ကြိုးစားနေတဲ့ကိစ္စဆိုရင်အဆင်မပြေဘူးလို့ပဲပြောရမှာဖြစ်ပါတယ်နော်ဟာတေချာဘောက်ရမယ်လို့ထင်ထားတဲ့လူတေချာဘောက်အကူအညီပံ့ပိုးပေးမယ်လို့ပြောလိုက်တဲ့လူကကိုယ်လည်းသွားလည်းသွားမရှိဘူးမတည်ဘူးမတက်နိုင်ဘူးဆိုပြီးတော့အပြောခံရတာမျိုးတွေဖြစ်တတ်တယ်ပတ်သက်ချီးမဲ့ကိစ္စနော်နည်းနည်းပါးပါးငါးလောက်တသိန်းဆိုရင်မပြော
ပတ်သက်အများကြီးအကူအညီတောင်းမဲ့ကိစ္စဆိုရင်ဖြစ်နိုင်ရင်ခက်တာကနာရွှေ့ဆိုင်ထားတဲ့အချိန်ကာလလို့ပြောမှာဖြစ်ပါတယ်အဲ့တော့ဒီတိုင်မှာစိတ်ကူးတွေနဲ့လက်တွဲနဲ့ကွာဟနေတတ်တယ်နော်ကိုကဖြစ်နေတာရုပ်ရှင်မင်းသားဖြစ်နေတယ်ကိုကလုံနေတာတခုလုံနေတယ်အဲ့လိုမျိုးကိုယ့်ရဲ့စိတ်ကူးတွေနဲ့ကိုယ့်ရဲ့အိမ်မက်တွေနဲ့ကိုယ့်ရဲ့လက်တွဲဘဝနဲ့ကွာဟနေတတ်တယ်ခြားနာနေတတ်တယ်တရေသားမိတွေအတွက်အကောင်းဆုံးကျန်တဲ့ပြင်ချင်တာကစိတ်ကူးမရင်နဲ့လက်တွဲဘဝကိုကျင့်တတ်ပါပျော်ရွှင်ပါလက်တွဲဘဝကိုအောင်မြင်အောင်ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့တရင်ကောင်းကြားတတ်တာပေါ့နော်ဆွေမျိုးသားချင်းတွေကိုယ့်ရဲ့ချစ်ခင်ရတဲ့ဆွေမျိုးသားချင်းတွေသူတို့ကြိုးစားနေတဲ့အားထုတ်နေတဲ့ကိစ္စတွေကအောင်မြင်တယ်အဆင်ပြေသွားတယ်ဆိုတဲ့တရင်ကောင်းကိုကြားတတ်တယ်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကိုယ်လည်းအဆင်မပြေဘူးဒါပါတော့သူများကိုလည်းလိုက်ပြီးတော့အဆင်မပြေတဲ့ဓာတ်ရရနေသွားပြီးတော့အကူအညီမပေးနဲ့လေရင်းနေတဲ့လူကိုဆယ်ဖို့အတွက်ကိုယ်ကိုယ်တိုင်ကကုန်းပေါ်မှာရှိရမယ်ဆိုတဲ့စကားရှိပါအဲ့တော့လူလိန်လူညာတွေနဲ့ကြုံရတတ်တယ်မတမာတဲ့လူတွေနဲ့ကြုံရတတ်တယ်အာနာချင်းကြောင့်ဒုက္ခရောက်တတ်တယ်အဲ့ဒါလေးတွေသတိထားပါနော်အဲ့တော့အာမနာနဲ့လူမှုရေးနဲ့စေဝါရေးနဲ့ပတ်မယောနဲ့နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတော်တွေမှာကြတော့အင်မတမာကောင်းပါခေါင်းကပြောခဲ့သလိုပဲကိုယ့်ရဲ့ဇွဲလုံးလာဝရိယနဲ့ကြိုးစားအားထုတ်ပြီးတော့ကိုယ်ဆိုင်ကြတဲ့အပင်ကိုကိုပြန်ပြီးတော့ရိုက်တန်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဇွဲလုံးလာဝရိယနဲ့ရုံးကန်လို့ကြိုးစားလို့အားထုတ်လို့ငွေချင်းလေးတွေအဆင်ပြေလာတာမျိုးလေးတွေတော့ကြုံရတတ်ပါတယ်အဲ့တော့ကိုယ့်ရဲ့အဆင်ပြေခြင်းဟာဆွေမျိုးနဲ့လည်းမဆိုင်ဘူးမိသားစုနဲ့လည်းမဆိုင်ဘူးအပေမင်းနဲ့လည်းမဆိုင်ဘူးကိုယ့်အကူနော်လောကရန်တရားကိုအန်တုပြီးတော့အန်ကျိတ်ပြီးတော့ရုံးကန်ရင်ကြိုးစားရင်းနဲ့ရလာတဲ့ငွေချင်းလေးတွေဖြစ်ပါတယ်တန်ဖိုးထားပါအာမနာပြီးတော့ပါသွားတတ်ပါတယ်နော်နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့အင်မတမကောင်းပါတယ်အဲစိုးစိုးရွားအညံ့ခိုက်တဲ့ခြေတိပမာအညံ့ခိုက်တဲ့မရှိပါဘူးလေထိုးလေအောင်လေးတွေတော့ဖြစ်တတ်ပါတယ်နောက်ပြင်တိုင်းနဲ့ပတ်သက်တဲ့ကိစ္စတင်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ့်ရဲ့ချစ်ရတဲ့မိဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေနဲ့စူပေါင်းပြီးတော့တင်တိုင်းအတူတူတက်ဖို့တိုင်ပင်မိတတ်ပါတယ်တက်ရင်ကောင်းမကောင်းဆိုရင်လည်းကောင်းပါနောက်ချစ်ရတဲ့နဲ့ပတ်သက်တဲ့ကန္တရာမှာကြတော့သူကချစ်သူတဘာဝကန္တရာကောင်းပါတယ်အချစ်ရတဲ့ကန္တရာကောင်းတယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကန္တရာကောင်းတယ်အချစ်ရတဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းအကျိုးပေးခြင်းရတတ်တဲ့အချိန်ကာလမျိုးဖြစ်ပါဆိုတော့ဒီအချိန်မှာရဲဘော်ရဲဘက်နဲ့တူတဲ့ချစ်သူကြောင့်နဲ့စိတ်ချမ်းသာပျော်ရွှင်ရတတ်တယ်ရဲဘော်ရဲဘက်နဲ့တူတဲ့အိမ်တော်ဘက်ကြောင့်ကြုံတွေ့လာရတဲ့လောကရန်တရားတွေကိုကြော်လွှားနိုင်မဲ့အချိန်ကာလဖြစ်တယ်။အဲ့တော့ပထမဆုံးပြောခဲ့တဲ့ကိုယ့်ကိုအားကိုးရမယ်ကိုတို့ကိုကြောင့်အားကိုးရ။အဲ့ဒီအချိန်မှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကကိုယ်နောက်မှာရှိနေတဲ့အတွက်ပျော်ရွှင်ရတတ်တယ်။နောက်အကူအညီတွေလည်းရရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒီကတော့မှာစနေသားသမီးတွေအတွက်အကျိုးပေးတဲ့ခံကောင်းတဲ့အကြောင်းဆိုရင်အစိမ်းရောင်ရဲ့အပြာရောင်ရဲ့ကောင်းပါ။နောက်ထီလို့တာတွေကံသမဲတို့တာတွေဝန္ဒနာပါတဲ့စနေသားသမီးတွေဆိုရင်လေးစာ၅စုံ၅စာ၄စုံစတဲ့နံပါတ်တွေရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလက်ပတ်တော့ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံကိုက်တွေပြုကြပြီးတော့ကောင်းကျိုးလိုရာစံတာရရှိသွားစီမှာဖြစ်ပါတယ်နော်ညပဇံယောသရရောမဟာဗုဒ္ဓညမညာဒီပဇေနပဇံယောဟောကနိခေနမရူပံညမညာဒီပဇေနပဇံယောစိတ္တာစေတိကဓမ္မစိတ္တာသမုဒ္ဓရူပံအဒီပဇေနပဇံယောမဟာဗုဒ္ဓဝုဒ္ဓရူပံအဒီပဇေနပဇံယောသက္ကာရသကဝိညာဏဓာတုယာဓမ္မကနိသရမဟာအဒီပဇေနပဇံယောသောတာရသောတာဝိညာဏဓာတုယာဓမ္မကနိသရမဟာအဒီပဇေနပဇံယောဘာနာယနာကနာဝိညာဏဓာတုယာဓမ္မကနိသရမဟာအဒီပဇေနပဇံယောသေဝယနာသေဝဝဉာဏဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောကာယယနာကာဝဉာဏဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောရူပါရစကုဝဉာဏဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောတတ္ထာယနာသောရဝဉာဏဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောခန္ဓာယနာကာနာဝဉာဏဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောသာသနာသေဝဝဉာဏဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောဘုရားဘာယနာကာဝဉာဏဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောရူပါနသရဏကနာယသနာသာသနာဘုရားဘာယမနောဓာတုယာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောယရူပနိတိယမနောဓာတုသာမနောဝဉာဏဓာတုသာဝိတ္တန်တိယရူပမနောဓာတုယာသာမနောဝဉာဏဓာတုယာသာဓမ္မကနိသဓမ္မာနေအဓိပစေနပဇံယောနာတိပစေယောဒီသမန္တနိယုဒ္ဓစိတ္တစေတိကဓမ္မဘုရဘာနစိတ္တစေကဓမ္မနဲ့အနာတိပစေနပစေယောဝိကရပစေယောဒီသမန္တဝိကရစိတ္တစေတိကဓမ္မဘုရဘာနစိတ္တစေကဓမ္မနဲ့ဝိကရပစေနပစေယောအဝိကရပစေယောဒီသတ္တရောခန္ဓာအရုပိနောအညမညာဝိကရပစေနပစေယောသတ္တရောမဟာဗုဒ္ဓအညမညာဝိကရပစေနပစေယောဟောကနိခေနမရူပံအညမညာဝိကရပစေနပစေယောစိတ္တစေတိကဓမ္မစိတ္တသမုဋ္ဌာရူပာနဲ့အောက္ခတပစေနပစေယောမဟာဗုဒ္ဓဗုဒ္ဓရူပာနဲ့အောက္ခတပစေနပစေယော
စကားရဲစကူဝိညာဏဓာတုယာဓမ္မကနိစ္စရမနာဟုတပစီနပစီယောသောတာရဲသောတာဝိညာဏဓာတုယာဓမ္မကနိစ္စရမနာဟုတပစီနပစီယောဘာနာယနာကနဝိညာဏဓာတုယာဓမ္မကနိစ္စရမနာဟုတပစီနပစီယောဇေဝယနာဇေဝဝိညာဏဓာတုယာဓမ္မကနိစ္စရမနာဟုတပစီနပစီယောကာယယနာကဝိညာဏဓာတုယာဓမ္မကနိစ္စရမနာဟုတပစီနပစီယောရူပနာသကဝိညာဏဓာတုယာဓမ္မကနိစ္စရမနာအောက္ခရပစီနပစီယောသတ္တနာသောတာဝိညာဏဓာတုယာဓမ္မကနိစ္စရမနာအောက္ခရပစီနပစီယောခန္ဓာယနာကာဏဝိညာဏဓာတုယာဓမ္မကနိစ္စရမနာအောက္ခရပစီနပစီယောသာသနာကဝိညာဏဓာတုယာဓမ္မကနိစ္စရမနာအောက္ခရပစီနပစီယောပုရပယနာကဝိညာဏဓာတုယာဓမ္မကနိစ္စရမနာအောက္ခရပစီနပစီယောရူပနာသတ္တနာကနယသနာဟသနာဖုရပနာမနောဓာတုယာဓမ္မကနိစ္စရမနာအောက္ခရပစီနပစီယောယရူပနိတိယမနောဓာတုစာမနောဝညာဓာတုစာဝဋ္ဌဏိဓာတုဝမနောဓာတုယာစာမနောဝညာဓာတုယာစာဓမ္မကနိစ္စရမနာအောက္ခရပစီနပစီယောပစီယနိတိတော်နိတိတော်